္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်တရုတ်မှာကျင်းပမယ်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်မူ9ချက်ထုတ်ပြန်မှု290ပြည့်အခမ်းအနားကိုစစ်ကောင်းဆောင်မင်းအောင်လှိုင်ကိုဖိတ်ပဲသမ္မတဟောင်းသိန်းစိန်ကိုတရုတ်ကဖိတ်ကြားပါတယ်တစ်တုံညာနှစ်ခွန်စစ်စင်အပိုင်းနှစ်တတိယမြောက်နေ့မှာမိုးကုတ်ရဲစခန်းနဲ့အော်မခါရွာကစစ်တပ်စခန်းကို TNL ကသိမ်းပိုက်ခဲ့ပြီးမြို့နယ်9ခုမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့တရုတ်နိုင်ငံမှာကျင်းပမဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး9ချက်ထုတ်ပြန်ခြင်း90ပြည့်အထိတ်အမှတ်အခမ်းအနားကိုမင်းအောင်လှိုင်ကိုဖိတ်ကြားပဲသမ္မတဟောင်းသိန်းစိန်ကိုတရုတ်ကဖိတ်ကြားခဲ့လို့ရန်ကုန်တရုတ်တန်ယုံကသတင်းထုတ်ပြန်လိုက်ပါတယ်ဇွန်လ29ရက်နေ့မှာအငြိမ်းစားသမ္မတသိန်းစိန်ဟာတရုတ်နိုင်ငံကိုနေပြည်တော်လေဆိပ်ကနေတဆင့်မြန်မာစစ်လေယာဉ်နဲ့တွားရောက်ခဲ့လို့တရုတ်မြန်မာတန်ယုံကဓာတ်ပုံနဲ့ကသတင်းထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်ဇွန်လ26နေ့မှာတမ်မတ်ကြီးမစ္စတာချန်ဟိုင်းကနေပြည်တော်မှာသမ္မတဟောင်းသိန်းစိန်ကိုတွားရောက်တွေ့ဆုံခဲ့ပြီးမြန်မာနိုင်ငံအခြေအနေတရုတ်မြန်မာပူးပေါင်းဆောင်ရွက်ရေးစတဲ့ကိစ္စရပ်တွေနဲ့ဆက်လင်းပြီးအမြင့်ချင်းဖလှယ်ခဲ့ကြတယ်လို့လည်းသိရပါတယ်ဇွန်လ29ရက်နေ့ကတရုတ်နိုင်ငံကိုတွားရောက်ခဲ့တာဖြစ်ပြီးငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး9ချက်ထုတ်ပြန်ခြင်း90ပြည့်အထိတ်အမှတ်အခမ်းအနားတက်ရောက်မဲ့သမ္မတဟောင်းသိန်းစိန်ကိုနေပြည်တော်လေဆိပ်မှာတရုတ်တန်မတ်ကြီးကပို့ဆောင်နှုတ်ဆက်တယ်လို့လည်းသိရပါတယ်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး9ချက်ထုတ်ပြန်ခြင်း90ပြည့်အထိတ်အမှတ်အခမ်းအနားကိုသမ္မတဟောင်းသိန်းစိန်နဲ့အတူမြန်မာနိုင်ငံမဟာဗျူဟာနှင့်နိုင်ငံတကာလေ့လာရေးဖွဲ့ MISIS ဥက္ကဋ္ဌဦးတန့်ကျော်မြန်မာတရုတ်ချစ်ကြည်ရေးအသင်းဥက္ကဋ္ဌဦးတင်ဦးမြန်မာနိုင်ငံပထမဦးဆုံးဝန်ကြီးချုပ်ဦးနုရဲ့သမီးဦးနုဒေါ်မြရီဖောင်ဒေးရှင်းဥက္ကဋ္ဌဒေါ်တန်းတန်းနုတို့ကလည်းအတူတကွလေရင်နဲ့တရုတ်နိုင်ငံကိုထုတ်ခွာခဲ့ကြလို့လည်းသိရှိရပါတယ်။သမ္မတဟောင်းသိန်းစိန်ကိုနေပြည်တော်လေဆိပ်မှာစစ်ကောင်စီဒုဝန်ကြီးချုပ်နဲ့ကာကွယ်ဝန်ကြီးချုပ်တင်အောင်ဆန်းနဲ့စစ်ကောင်စီအဖွဲ့ဝင်တွေကပို့ဆောင်နှုတ်ဆက်ခဲ့လို့လည်းသိရပါတယ်ရှင်။ရှမ်းပြည်နယ်သတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်နောင်ချိုမြို့မှာရဲစခန်းကသိန်းဆဲရရှိထားတဲ့မူရစေဝါမှတ်တမ်းဓာတ်ပုံတွေကို TNL ကထုတ်ပြန်လိုက်ပါတယ်။ဇွန်လ29ရက်နေ့ကနောင်ချိုမြို့တွင်အကြမ်းဖက်စစ်ကောင်စီလက်အောက်ခံအစိုးရရုံးတွေကို TNL ကတိုက်ခိုက်သိမ်းပိုက်စဉ်တွင်မြို့မှာရဲစခန်းတွင်ကမူရစေဝါပစ္စည်းတွေနဲ့ယာမဆေးပြားတွေအမြောက်များကိုဖမ်းဆီးရမိခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။နောင်ချိုမြို့အတွင်းကနေအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုဇွန်လ26ရက်နေ့မှာ TNL ကဝင်ရောက်တိုက်ခိုက်ခဲ့ပြီးဇွန်လ29ရက်နေ့မှာတော့ဌာနဆိုင်ရာရုံးတွေကိုလိုက်လံစစ်ဆေးစဉ်မှာမြို့မှာရဲစခန်းမှာမွေးရစေးဝါတွေကိုရှာဖွေသိမ်းဆည်းရမိတာလည်းဖြစ်ပါတယ်ရှင်။မန္တလေးရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမိုးကုတ်မြို့အနောက်ချမ်းကကြက်ပြင်ရဲစခန်းကိုတော်လိုင်းပူးပေါင်းတပ်တွေကသိမ်းပစ်လိုက်ပြီးရဲစခန်းဟာမီးလောင်နေတယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါဗျ။ဇွန်လ29ရက်နေ့နေ့လယ်ပိုင်းအချိန်ကမိုးကုတ်ကြက်ပြင်ရဲစခန်းကိုတော်လိုင်းပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပစ်လိုက်တာဖြစ်ပြီးရဲစခန်းဟာမီးလောင်သွားတယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ကတော့လေကြောင်းကနေဇက်တိုက်ပုံကျဲမှုတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဇွန်လ26ရက်နေ့ကလည်းမိုးကုတ်မြို့နယ်အတွင်းကအကြမ်းဖက်စစ်တပ်ရဲ့ဒေါ်နန်းကြည်တောင်စကန်ဗျူဟာစကန်ကိုရွှေသားရပန်းတပြေနဲ့ဖြူအောင်ကုန်းတို့ကို TNL ပူးပေါင်းတပ်တွေကသိမ်းပိုက်နိုင်ခဲ့လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရှမ်းမြောက်ဒေသနဲ့မန္တလေးတိုင်းအတွင်းတစ်တုံညာနှစ်ခွန်စစ်စေးအပိုင်းနှစ်တတိယမြောက်နေ့မှာမိုးကုတ်ရဲစခန်းနဲ့အော်မခါရွာကစစ်တပ်စခန်းကို TNL ကသိမ်းပိုက်ခဲ့ပြီးမြို့နယ်9ခုမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေရလို့ TNL သတင်းတွေပြန်ကြားဌာနကပြောပါရယ်မိုးကုတ်မြို့နယ်အေးစေတီမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ရဲ့ခလာရ88လက်အောက်ခံလာပခခလာရ148တပ်စခန်းကိုဇွန်လ29ရက်နေ့မနက်8:00နာရီခွဲလောက်မှာတောင်မြို့သားလူမျိုးရေးတပ်မတော် TNL ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးမိုးကုတ်ရဲစခန်းကိုလည်းတိုက်ခိုက်သိမ်းပိုက်ခဲ့တာလည်းဖြစ်ပါတယ်။တစ်ဖက်မှာလည်းမနက်9:40မိနစ်40လောက်ကတည်းကကြောင်မဲမြို့မှာတောင်တက် TNL နဲ့ MD1 PDF ပူးပေါင်းတပ်ဖွဲ့တို့ကအကြမ်းဖက်စစ်တပ်ရဲ့စကခ1ခမရ900တဲ902တက်စီပင်ဖုံးတော်ကြီးကျောင်းနဲ့နောင်ပြစ်စတဲ့နေရာတွေမှာနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့လို့လည်းသိရှိရပါတယ်။ဒါအပြင်နောင်ချိုမြို့ကအကြမ်းဖက်စစ်တပ်ရဲ့ခမရ114တပ်စခန်းကိုတအောင်းတက် TNL စစ်ကြောင်းကမနက်6:06မိနစ်လောက်မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးမနက်10:00လောက်မှာအော်မခါရွာမှာတွက်ဆဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်
စကန်ကိုတောင်းတမတော် TNL ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့လို့လည်းသိရှိရပါတယ်။နောင်ချိုမြို့နယ်မှာလည်းမနက်7:14 မိနစ်လောက်မှာတောင်းတမတော်ကထိုးစစ်ဆင်တိုက်ခတ်နေတဲ့အကြမ်းဖက်စစ်တပ်က114တရင်စကန်ကိုY12လေနဲ့ပုံကျဲခဲ့တယ်လို့မနက်7:30 မိနစ်လောက်မှာလည်း Jet Fighter နဲ့လာရောက်ပုံကျဲခဲ့လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရှမ်းမြောက်ဒေသနဲ့မန္တလေးတိုင်းစစ်စင်ရေးတွေမှာ PDF တရင်တပ်ဖွဲ့တွေပါဝင်တိုက်ခိုက်နေပြီးအောင်ပွဲတွေဇက်တက်ရရှိထားလို့ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကဇွန်လ29ရက်နေ့မှာအသိပေးထုတ်ပြန်လိုက်ပါတယ်။ရှမ်းမြောက်ဒေသမှာဇွန်လ25ရက်နေ့ကပြန်လည်စတင်ခဲ့တဲ့139ခွန်စစ်စင်ရေးအပိုင်း2နဲ့အတူဟန်ချက်ညီစစ်စင်မှုတွေကိုပြည်သူ့ကာကွယ်ရေးတပ်မတော်တရင်တပ်ဖွဲ့တွေကဆင်နွှဲနေတာဖြစ်ပြီးရှမ်းမြောက်ဒေသနဲ့မန္တလေးတိုင်းမှာအောင်ပွဲတွေဇက်တက်ရရှိထားလို့လည်းသိရှိရပါတယ်။ရှမ်းမြောက်ဒေသနဲ့မန္တလေးတိုင်းစစ်စင်ရေးနယ်မြေတွေအတွင်းပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးမိုးကုတ်ပြည်ဟာတရင်122 122 123 124အမှတ်913တရင်ကြောင်မဲခရိုင်အထူးတိုက်ခတ်ရေးတပ်ဖွဲ့ပြည်ဦးလင်ခရိုင်ပကဖမိုးကုတ်မြို့နယ်ပကဖမတရားမြို့နယ်ပကဖတို့ပါဝင်ကကြောင်မဲနောင်ချိုမိုးကုတ်မတရားစစ်မျက်နှာတွေမှာမဟာမိတ်တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေနဲ့အတူတိုက်ပွဲနေဝင်နေလို့လည်းသိရှိရပါတယ်။လက်ရှိနောင်ချိုမြို့မှာခမရ115မတရားမြို့နယ်အတွင်းကပန်းတလဲတောင်စကန်တောက်ကျန်းတောင်စကန်ရဲဆိုတောင်စကန်6ဒုံးတရင်တွေကိုသိမ်းပိုက်ရရှိထားပြီးခမရ114 13914လေချောင်းရန်ကာကွယ်တပ်အင်ဂျင်မြိုင်တို့ကိုအပြည့်သက်သိမ်းပိုက်နိုင်ရေးအတွက်ဆက်လက်ထိုးစစ်ဆင်နေရလို့လည်းသိရပါတယ်။မိုးကုတ်မြို့နယ်ကြောင်မဲမြို့တွေကိုလည်းမဟာမိတ်တွေနဲ့သူပူးပေါင်းတိုက်ခတ်နေတာဖြစ်ပြီးအကြမ်းဖက်စစ်တပ်စခန်းအများစုကိုသိမ်းပိုက်ထားနိုင်ကအောင်ပွဲတွေဆက်တိုက်ရရှိနေရလို့ NUG ကာကွယ်ရေးဝန်ကြီးဌာနကအသိပေးထားပါတယ်။ရှမ်းမန်စစ်စင်ရဲ့ထူးခြားချက်ဟာရှမ်းမြောက်ဒေသနဲ့ဆက်ဆက်နေတဲ့မန္တလေးတိုင်းထဲကိုပါပြည်သူ့ကာကွယ်ရေးတပ်မတော်နဲ့တော်လဲအင်အားစုတွေကထိုးဖောက်ဝင်ရောက်ဆက်ဆင်နေတာဖြစ်နေတယ်လို့လည်း NUG ကသိပေးထုတ်ပြန်ထားပါတယ်ရှင်။ဒီတစ်ခါမှာတော့မန္တလေးတိုင်းစင်ကူးမြို့နယ်ထုံကြီးရွာသားဦးစိုးအောင်ကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေကပစ်တက်လိုက်ပြီးမိမဖြစ်သူကိုအာဓမပြုကျင့်ဖို့အတွက်ကြံစည်ခဲ့တယ်လို့စင်ကူးမြို့နယ်ကင်းထောင်မြေပြင်သတင်းမှန်ပြန်ကြားရေးဖွဲ့ကတာဝန်ရှိသူတို့ကပြောပြပါရယ်ဖြစ်စဉ်မှာမနေ့9နိုင်လောက်မှာရွာသားရွာကအကြမ်းဖက်စစ်သားနဲ့ပြူစောထီတွေကထုံကြီးရွာမှာရိတ်ခါဝယ်ယူပြီးတန်ခွန်မော်တော်နဲ့ပြန်လာစဉ်အတွင်း AR မြစ်အတွင်းရေမျောထင်းတွေစေုံနေတယ်မြာစိမ်းရွာသားဦးစိုးအောင်နဲ့ဇနီးဖြစ်သူတို့ကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့တယ်လို့သိရပါတယ်။အဲလိုဖမ်းဆီးပြီးဦးစိုးအောင်စစ်ကောင်စီတပ်သားတွေကပစ်တက်ခဲ့ပြီးဇနီးဖြစ်သူမတ်တီတာအေးကိုအာဓမပြုကျင့်ဖို့အတွက်ကြံစည်နေစဉ်မှာရေထဲကိုခုန်ချကထပြေးခရကြလွတ်မြောက်ခဲ့လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးကိုတနက်လေးလဲခရမ်းတွေထောက်ပို့ရေတွေနဲ့တူဖမ်းဆီးရရှိခဲ့လို့သိရှိရပါတယ်။ဇွန်လ29ရက်နေ့မှာပြည်ဦးလင်ခရိုင်ပကဖနဲ့မတရားမြို့နယ်ပကဖတို့ကစစ်ကောင်စီဘက်ကတပ်သား၄ဦးတနက်လေးလက်တို့နဲ့ထောက်ပို့ရေတွေကိုဖမ်းဆီးရရှိခဲ့တာလည်းဖြစ်ပါတယ်။ဖမ်းဆီးရရှိထားသူ၄ဦးစလုံးဟာလယုံတပ်တွေကစစ်သားတွေဖြစ်ကြပြီးအဲ့ဒီတွေက2ဦးကတော့ကပ္ပစတပ်ကစစ်သားတွေဖြစ်တယ်လို့လည်းသိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးတဲ့သတင်းတစ်ပုဒ်ကတော့စကိုင်းတိုင်းမုံရွာမြို့ကတန်ဃာတော်တွေကဥဆောင်ကဇွန်လ29ရက်နေ့မှာအကြမ်းဖက်စစ်ကောင်စီကိုပတ္တနိကုဇနာကန်ဆောင်တပိတ်မှောက်မှုဆက်တင်လိုက်ပြီဖြစ်တယ်လို့လည်းသိရပါတယ်။ပတ္တနိကုဇနာကန်ဆောင်တပိတ်မှောက်တာကိုဇွန်လ23ရက်နေ့မှာချောင်းမြို့ကတန်ဃာတော်တွေကစတင်ပြုလုပ်ခဲ့တာဖြစ်ပြီးဇွန်လ24ရက်နေ့25ရက်နဲ့26ရက်နေ့တို့မှာဒီပဲမြို့နယ်ဒဇယ်မြို့နယ်စလင်းကြီးမြို့နယ်နဲ့စကိုင်းမြို့နယ်တို့ကတန်ဃာတော်တွေကပို့ပေါင်းခဲ့ကဇွန်လ29ရက်နေ့မှာတော့မုံရွာမြို့နယ်နဲ့မြိုင်မြို့နယ်တို့ကတန်ဃာတွေပါပူးပေါင်းပါဝင်ခဲ့တာလည်းဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီကိုပတ္တနိကုဇနာကန်ဆောင်တပိတ်ပြုလုပ်ရမှာစစ်ကောင်စီကိုတန်ဃာတော်တို့ကအဆက်အဆံမပြုလုပ်ဖို့အတွက်တညီတညွတ်တည်းဆုံးဖြတ်ချက်ချတာဖြစ်ပြီးဇွန်လ19ရက်နေ့မှာတော့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်ဝင်းနေမိတိုင်အောင်ဆရာတော်ကိုစစ်ကောင်စီကပြစ်ခတ်တပ်ဖြတ်လိုက်ပြီးတဲ့နောက်တန်ဃာတော်တွေကစစ်ကောင်စီကိုပတ္တနိကုဇနာကန်ဆောင်တပိတ်မှောက်လာကြတာလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ။